ပြောင်းမျိုးဆက်တစ်ခုလာတော့မှဒီပေါ်နဲ့တူပြောင်းလဲလိုက်ပါဒီပေါ်နေပြီကြောက်နေသည်ပြီတရက်ကိုထောက်ပံ့ခြေ1800ထောက်ပံ့ပေးမယ်အထက်ချုပ်ကျွမ်းကျင်တင်တန်းကိုဒီကနေ့မှာလှိုင်တရာမြို့နယ်ရွှေတန်လင်းဆက်မှုဆောင်ထဲမှာဖွင့်လှစ်လိုက်ပါတယ်အဲ့ဒီတင်တန်းကြောင့်ကိုဂျာမနီနိုင်ငံသားပိုင်ဘိုဂက်အတွင်းခံချုပ်လုပ်တဲ့ဆက်ယုံကနေအဓိကပံ့ပိုးဖွင့်လှစ်ပေးတာဖြစ်ပြီးနှစ်နှစ်စီမံကိန်းနဲ့စတင်လှုပ်ဆောင်နေတာလို့သိရပါတယ်တင်တန်းမှာတော့နေ့လယ်စာထမင်းကျွေးတာတင်တန်းကာလအတွင်းမှာတရက်ကိုထောက်ပံ့ခြေဖြင့်1800ပံ့ပိုးပေးမယ်ပြင်တင်တန်းပြီးရင်လည်းလုပ်ငန်းခွင်ကိုတန်းဝင်နိုင်မယ်အခွင့်အရေးတွေလည်းရမှာလို့ဆိုပါတယ်ဆိုစီမလေးအဓိကမြန်မာနိုင်ငံရဲ့ဟိုမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုပေါ့နော်နည်းနည်းဟိုဟာပေါ့ဟိုမဝင်မရဲဖြစ်နေတဲ့သူတွေကဘာအဓိကလဲ skill ကအဓိကလို့သမားအရန်သင်ရတယ်နော် skill မသိဘူးအဲ့ဒီမှာ social skill တွေကိုသူကတောင်းနေရတိုင်းဆိုတော့မသိအဲ့လိုမျိုးအဖက်ဖက်မှာပေါ့နော် skill တွေမပြည့်စုံတဲ့အခါကျတော့ဟိုလာပြီးရင်းနှီးမြှုပ်နှံမှုလည်းရန်ခက်တယ်အဲ့တော့ skill worker တွေများလာမယ်ပြီးတော့ကျွန်တော်တို့ရထုတ်ပုံနှုန်းတွေမြင့်တက်လာမယ် quality ရန်ကောင်းလာမယ်ဆိုရင်ဒီ investment တွေလည်းပို့ပြီးတော့များလာတယ် investment တွေပို့များလာဆိုတော့ဒီမှာနိုင်ငံသားတွေကကြီးမားတဲ့ပုံတင်တန်းကြီးကတော့အခမဲ့တင်တန်းဖြစ်ပါတယ်တင်တန်းမှာတော့မော်တာဆက်အသုံးပြုပြီးဆက်ချုပ်တာဆက်ပစ္စည်းတွေပြုပြင်ထိန်းသိမ်းတာအရေးသွေးစစ်ဆေးတာဆက်ပစ္စည်းတွေကိုစနစ်တကျအသုံးပြုတတ်အောင်သင်ကြားပေးမှာပဲဖြစ်ပါတယ်ဒီကနိုင်တာရေးတာကျောက်လက်တင်တာကရေးချီလောက်တာမဟုတ်ဘူးဘယ်လိုလဲဒီဆိုနေလို့အကောင်းတော့ဒီဆက်ချုပ်တဲ့ဒီလောက်ကမှာပါလေအခုဒီနေ့ရင်းနေရာတိုက်တင်းတာတင်တန်းကာလက6ပတ်ကြာမြင့်မှာဖြစ်ပြီးတင်းနှင်းနာကနေတောက်ကြနေ့အထိနေ့စဉ်8နာရီကြောင်တင်ကြားပေးမှာလို့လည်းသိရပါဗျ။တင်းနှင်းကိုတော့အသက်18နှစ်ပြည့်ပြီးတယ်မြန်မာနိုင်ငံသားကြားမှမရွေးတက်ရောက်နိုင်တယ်လို့သိရပါဗျ။